ချင်းကနေစားပါတော့မြဝပြည်သူညီကောင်မအားလုံးမြေလာပါခင်ဗျာမြဝပြည်သူများခင်ဗျာကိုရီးယားနိုင်ငံနဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ထောင်960ခုနှစ်မှာစတင်ပြီးတက်တမန်ဆက်ဆံရေးကိုစတင်ခဲ့ပြီးနောက်အနာဂျီဆွေအင်ကရင်စားတတ်တိုးတက်ပြန့်ပွားရေးဟင်ဂျီမှုအနုပညာစားတဲ့နယ်ပယ်တည်တည်မှနိုင်ရှင်ဖယ်လေခြင်းများကိုလည်းတိုးမြင့်လှုပ်ဆောင်ဆောင်ရွက်လျက်ရှိပါသည် ဒီကနေ့မြန်မာကွန်ဗန်ရှင်စင်တာမှာဆိုရင်ကိုရီးယားနိုင်ငံနဲ့မြန်မာနိုင်ငံတန်တမန်ချစ်ကြည်ရဲ့နှစ်လေးဆက်ပြည့်အထိမ်းအမှတ်ဂုဏ်ပြုတဲ့အနေနဲ့ယဉ်ကျေးမှုဖျော်ဖြေပွဲအခမ်းအနားကိုလည်းကျင်းပပြုလုပ်လျက်ရှိပါသည်ဒီကနေ့ယဉ်ကျေးမှုဖျော်ဖြေပွဲသို့မြန်မာနိုင်ငံနဲ့ကိုရီးယားနိုင်ငံနှစ်နိုင်ငံဘက်မှတာဝန်ရှိပုဂ္ဂိုလ်များမြန်မာနိုင်ငံဆိုင်ရာကိုရီးယားနို
ဒီကနေ့ကနာဂိုတီပါဖော်မန်းကိုရီးယားဒရမ်ပါဖော်မန်းတိုက်ကွန်ဒိုအကားတို့ဖြင့်စတင်ခဲ့ပါတယ်오늘행사는한미얀마수교40주년기념행사의그하나로서ဒီနေ့ပွဲလေးဟာကိုရီးယားမြန်မာတန်တမန်ဆက်ဆံရေး240ပြည်မြောက်တဲ့အထိမ်းအမှတ်အနေနဲ့ဖြော်ပြတင်ဆက်ရတဲ့ပွဲလေးပဲဖြစ်ပါတယ်ဒီနေ့ပွဲလေးမှာတော့ပေါ့နော်တည်းအရင်တော့ပြာကပြဖြော်ပြခဲ့တဲ့ပွဲတွေနဲ့မတူအောင်ကိုရီးယားရဲ့ယဉ်ကျေးမှုပုံစံကပွဲရဲ့ဒီခေတ်ပေါ်ယဉ်ကျေးမှုရဲ့နှစ်ခုကိုပေါင်းစပ်ပြီးတော့ fusion လုပ်ထားတဲ့ဆိုင်အနေနဲ့ပေါ့နော်တင်ဆက်ပြတတ်ရခြင်းဖြစ်ပါတယ်ဒီခေတ်ပေါ်တူရီးယားပစ္စည်းတွေနဲ့တူပေါင်းစပ်ပြီးတော့ဒီကိုရီးယားနိုင်ငံရဲ့အရန်ရှိကြတဲ့တချင်းစာသားတွေကိုပြန်လဲပြီးတော့တိခိုက်တယ်ပေါ့နော်ပြီးသွားလို့ရှိရင်လည်းနောက်တဲ့ไทควันโดဆိုတော့လည်းယနေ့ထိတိုင်အောင်ဒီကိုခန့်ပညာရဲ့တခုအနေနဲ့ပဲလူတွေကနားလည်ခဲ့ကြတယ်ဒါပေမဲ့အခုချိန်မှာပြင်ဒါဟို dance နဲ့ပေါင်းပြီးတော့ပေါ့နော်ไทควันโดနဲ့ dance နဲ့ပေါင်းပြီးတော့ fusion style အနေနဲ့သူတို့အစ်တီထွင်ပြီးတော့ဟိုအရသာအစ်တီပေးစွမ်းနိုင်အောင်အတွက်စူးစမ်းထားပါတယ်မြန်မာပြည်သူများခင်ဗျာဒီကနေ့ပွဲမှာတော့ကိုရီးယားယူယာခေဟောင်တေဂီတာနဲ့ကစ်ပေါ်တေဂီတာကိုဖတ်ဆက်ထားတဲ့ကူကာကူဆလမဲပန်တိုက်ကွန်ဒိုတရုတ်ပြပွဲစတဲ့တင်ဆက်မှုမျိုးစုံကိုပြင်ဆင်ထားတယ်လို့ကိုရီးယားယူယာယင်းနေချန်ဒါရက်ကိုလည်းလက်တွေ့ဆန်တက်တောက်တုံနိုင်ဖို့ကိုလည်းစီစဉ်ထားတာတွေ့ရပါတယ်ဒါပြင်ဒီကနေ့ပွဲမှာတော့ကိုရီးယားနိုင်ငံဝါပလွေဖျော်ဖြေတင်ဆက်မှု The Story of the Green Tree ဗီဒီယိုတရုပ်ဖော်မှုနဲ့အတူကိုရီးယားယူရာဖဲပြားကနဲ့ဘီဘွိုင်းအဖွဲ့တို့ရဲ့ဖျော်ဖြေတင်ဆက်မှုများကိုလည်းတွေ့မြင်ရမှာပါအဲဒီနောက်ဒီကနေ့ကိုရီးယားမြန်မာတန်တမန်ချစ်ကြည်ရဲ့140ပြည့်အထိမ်းအမှတ်ညှင်းချင်းမှုဖျော်ဖြေပွဲခန္ဓာနဲ့ပတ်သက်ပြီးတာဝန်ရှိသူတအုပ်မှလည်းအမှားစကားပြောကြားခဲ့ပါတယ်40주년기념해서올해봄에5월달에코리아위크를통해서한국의그여러가지문화들တန်တမန်ဆက်ဆံရေး140ပြည့်မြောက်တဲ့အနေနဲ့ပေါ့နော်ကိုဒီ5လပိုင်းမှာပြီးခဲ့တဲ့5လပိုင်းတော့မေလတုန်းက Korea Week ဆိုပြီးတော့ဒီမြန်မာနိုင်ငံမှာပထမဆုံးအနေနဲ့ဒီ Korea ရိုးရာဝတ်ဆောင် Handbook Fashion Show ကိုပထမဆုံးအနေနဲ့မြန်မာနိုင်ငံမှာပြုလုပ်ခဲ့ပါတယ်ပြီးတော့ကျွေးတယ်မြည်တယ် Korea ရဲ့ယဉ်ကျေးမှုလက်ရာကျွေးတယ်မြည်တယ်ပြပွဲကိုလည်းပြုလုပ်ခဲ့ပါတယ်ပြီးတော့ဒီကျင်းပခဲ့တဲ့နေရာထဲမှာအခမ်းအနားဆုံးအကြီးကျယ်ဆုံးဖြစ်တဲ့ Korea Expo ကိုလည်းဒီ5လပိုင်းထဲမှာပြုလုပ်ခဲ့ကျင်းပနိုင်ခဲ့တယ်ပေါ့နော်ပြီးတော့အခုလောလောဆယ်မှာဒီနေ့ပွဲလေးကိုကျင်းပခဲ့ပြီးတော့ရှေ့တစ်ပတ်ထဲမှာတော့ Korea Film Festival ရုပ်ရှင်ပွဲတော့ကျင်းပဖို့အတွက်ရည်ရွယ်ထားပါတယ်အဲ့ဒါတွေပြီးသွားရင်တော့ Korea စာတောက်ပြိုင်ပြပွဲပေါ့နော် Food Fair ကိုကျင်းပဖို့အတွက်လည်းစီစဉ်ထားပါတယ်ပြီးတော့ဒီနှစ်ထဲမှာလုပ်ဖို့အတွက်တော့လုံအင်လိုက်အားတိုက်စူးစမ်းနေပေမဲ့တကယ်လို့များတစ်ခုခုအကြောင်းတစ်ခုခုကြောင့်မဖြစ်မအောင်မြင်ခဲ့လို့ရှင်နောက်နှစ်နှစ်စာပိုင်းထဲမှာလုပ်ဖို့စီစဉ်ထားတဲ့ကိစ္စတစ်ခုကတော့ဒီမြန်မာနိုင်ငံကမြန်မာယဉ်ကျေးမှုကပြဖြော်ပြတဲ့အဖွဲ့တစ်ခုကိုကိုရီးယားနိုင်ငံကိုလှုပ်ပြီးတော့ဒီမြန်မာနိုင်ငံရဲ့ယဉ်ကျေးမှုကိုကိုရီးယားနိုင်ငံနဲ့မိတ်ဆက်ပြသပေးနိုင်ဖို့အတွက်လည်းကြိုးပမ်းနေပါတယ်ဒီနေ့ပွဲမှာတော့ K-pop အဖွဲ့များရဲ့ဖျော်ဖြေတင်ဆက်မှုများအပြင်ကိုရီးယားနိုင်ငံရဲ့အခြားသောလူရည်ရင်ကျေးမှုအကလဖျော်ဖြေတင်ဆက်မှုများကိုလည်းတွေ့မြင်ခံစားမှာဖြစ်ပါတယ်ခင်ဗျာအာ
ဒီနေ့ပွဲဟာနှစ်ဖက်နိုင်ငံချစ်ကြည်ရေးခိုင်မာဖို့နဲ့ရင်းချမှုဖလှယ်ချက်မှာအရေးပါတဲ့အခြေခံအချက်တစ်ခုအနေဖြင့်လည်းရပ်တည်လျက်ရှိပါတယ်ခင်ဗျာမြန်မာပြည်သူများခင်ဗျာ ကိုရီးယားမြန်မာတန်တမန်ချစ်ကြည်ရဲ့နေ့လေးစားပြေကွန်ပျူတာထိမှပွဲမှာဆာလို့နှစ်ပေါင်းများစွာတိုင်အောင်တည်တက်ခိုင်မာစေကြောင်းကျွန်တော်တို့အပ်ပြုတဲ့အဖွဲ့သားတွေမှာစုမှုကောင်းတောင်းရင်ကျွန်တော်တို့အခုတင်ဆက်ပေးနေတဲ့အစီအစဉ်ကိုရန်နာခွင့်ပြုပါကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ